hudo nyeje takana tambendi male nini nyanya matwe khatain do kala tain male akhain gain do chain nain do moucha matwe twin ja ba ji metta di hudo nyeje takana payana mwe don tak ko no lu yo na pa daro wa do de le de nyanya khatain do kala tain male Yeah.
သနာတော်နှစ်2553ခုနှစ်ကောဇံတက္ကရေ1382ခုနှစ်တဇောင်မုံလမ်းပြည့်ကျော်9ရက်ခရစ်နှစ်2009ခုနှစ်နိုဝင်ဘာလ6ရက်တောက်ကြနေမကွေးမြို့ကရုဏာရှင်များနာယေကူညီမှုအသင်းမှနိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇ္ဇမဟာရတ္ထဂုရုအဘိဓဇ္ဇဧကမဟာသတ္တံမဇောတိကကျေးဇူးတော်ရှင်မကွေဆရာတော်ဘုရားကြီးဟာအကြီးအမှုထား၍စင်ရင်ကျင်းပပူဇော်အပ်သောခုနှစ်နှစ်ပြည့်ဓမ္မပူဇာသဖြင့်ယနေ့ဓမ္မပူဇာကုသိုလ်ရှင်ကတော့မင်းလာမြို့နယ်ကြောက်ပုံကြီးဝဥစိန်တာဒေါ်ဆေရင်မိသားစုဖြစ်ပါတယ်အမိသားစုနဲ့အတူရဝေယနေကုသိုလ်ရှင်များကစုပေါင်းရေးဆင်ရင်ကျင့်ပပူဇော်တဲ့ခုနှစ်နှစ်ပြည့်ဓမ္မပူဇာဓမ္မသဘင်မှာပရမဥဆုံးပလင်ဖွင့်ညဖြစ်သည့်အာလျော်ညီစွာပြုလုပ်ဆောင်ရွက်နေတဲ့အသင်းကြီးရဲ့ဆောင်ရွက်ချက်များအပေးချီးမြှောက်နေကြတဲ့ကုသိုလ်ရှင်များရဲ့ကုသိုလ်ကောင်းမှုတွေကိုဂုဏ်ပြုသောအဖြစ်ဟောကြားချီးမြှင့်တဲ့တရားခေါင်းစဉ်ကတော့အလင်းမှတ်တိုင်တရားတော်ဗတရားတော်မှတ်တိုင်ဆိုတာဒေနီယာကိုရောက်မယ်ဒီမှတ်တိုင်ကစီးရင်ဒေနီယာကိုရောက်နိုင်တယ်ဆိုတာကိုဖော်ပြပါတယ်ဘုန်းကြီးတို့ရန်ကုန်မြို့မှာဆိုရင်ဘုန်းကြီးတို့တာဝန်ထမ်းနေတဲ့သာသနာတက္ကသိုလ်ကကဘာအေးမှာရှိတော့ကဘာအေးဖရာမှတ်တိုင်အဲ့ဒီကဘာကြီးဖေရမှတ်တိုင်ကစောင့်ပြီးတော့ကားစီးမယ်ဆိုရင်ဘယ်ကိုရောက်တယ်ဆိုတာကိုဒီမှတ်တိုင်ကညွန်ပြနေတယ်။ဒါကြောင့်ဘဝတစ်ခုရလာကြတဲ့ဘုန်းကြီးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းများလည်းပဲမသိမိမှာငါဘယ်မှတ်တိုင်မှာရပ်နေတာလဲ။ငါဘလို့မှတ်တိုင်ကိုစိုက်ထူနေတာလဲလို့ကိုအချင်းပြီးသုံးသဝေဖန်ပြီးတော့ဘဝအတွက်သမိုင်းတွင်ရင့်မဲ့အလင်းမှတ်တိုင်လေးစိုက်ထူနိုင်ဖို့ရန်အတွက်အမှတ်တရဟောကြားချင်းမြင့်တဲ့တရားကောင်းစဉ်ကအလင်းမှတ်တိုင်တရားဘာတရားဒီတရားတော်ကိုမဟောကြားမိမနာကြားမိမတရားပန်းရှင်ဖြစ်တော်မူသောသောနကတုတင်သဗ္ဗညုမြတ်စွာဘုရားတခင်ကိုရောရှင်မြတ်ကြီးရဲ့သဗ္ဗညုဒ္ဒညာနာစွမ်းရည်သုံးရကိုအာယုံပြည့်၍ကြည်ညိုကြပါအောင်စို့ဇာနိတဗံပဇာနာတိတေတိတဗံမိအတယံဇာနိတဗံပဇာနာတိတေတိတဗံမိအတယံယောသဗ္ဗညုတဉာဏေနဝန္တိတံညာနသမိကံယောဓမ္မကတံဒေသနာကိုသိချာကျန်နာဟောညွန်ပြသည်ဒေသကံတို့တင်ခြင်းဘုရားရှင်ကိုရောမြတ်ကြီးသည်သဗ္ဗညုတဉာဏေနအပေါင်းကိုအင်းကြောင်းဆုံးလင်းမှအမှန်ဖြစ်ပေါ်သဗ္ဗညုတဉာဏ်တို့ဖြင့်ဇာနိတဗံသိစေအမြညေယတရားကိုပဇာနာတိဆုံးစားကုန်စဉ်သိမြင်တော်မူပါ၏ဒေတိတဗံပိဟောပြစေဘွေသွဲသွဲများဖြင့်တရားစဉ်ဤကိုလည်းပဇာနာတိဆုံးစားကုန်စဉ်သိမြင်တော်မူပါ၏အာတယံသိမ့်သံဂတိမြာဝိနည်းရဲ့ထွေထွေဆန္ဒဣဇံတရားကိုလည်းပဇာနာတိဆုံးစားကုန်စဉ်သိမြင်တော်မူပါ၏ဒါညာနာသမေကံသိစေယမန္တမြတေဟအလုံးစုံကိုလည်းပဲအကုန်သိစွမ်း၌ဘေပုံပဏိတရားဟောရမယ်ဆိုရဲဟောပုံဟောနည်းကိုလည်းပဲအကုန်သိစွမ်း၌တတ္တဝနိယလိုဇဏဣဇံတရားကိုလည်းပဲအကုန်သိစွမ်း၌တဲ့
ဒါပင်ညုဒညာနာပိုင်ရှင်တို့ဘုရားရှင်ကိုရောမြတ်ကြီးကို အဟံ အရှင်ဂုံတော်ဖူးမြော်မဝကြီးညိုလန့်တော်ဘုရားတပည့်တော်သည် ဝန္ဒေဝန္ဒာမိ မဟာကရုဏာယင်မှာညိတ်ညိတ်တသိမ့်သိမ့်တုံအရှင်ဂုံတော် ဖူးမြော်မဝဥတော်တားလိုက်ပါ၏မြတ်စွာဘုရားကေမေတ္တာခံယူကြရအောင်ဘုန်းကြီးကတစ်ခေါက်ပရိသတ်ကနှစ်ခေါက်ညီညာတံပြန်မေတ္တာခံယူကြပါစို့ဆိုလိုက်ပါဘုရားမြတ်စွာ အေမေတံခံယူပါ၏ဖျာနှစ်ခေါက်ဖျာများစွာအေမေတံခံယူပါ၏ဖျာဖျာများစွာအေမေတံခံယူပါ၏ဖျာဆိုတရားများစွာ အေမေတံခံယူပါ၏ဖျာတရားများစွာအေမေတံခံယူပါ၏ဖျာတန်ခါတန်ခါများစွာအေမေတံခံယူပါ၏ဖျာတန်ခါများစွာ အေမေတံခံယူပါ၏ဖျာမိဘနှစ်ဖျာအေမေတံခံယူပါ၏ဖျာမိဘနှစ်ဖျာအေမေတံခံယူပါ၏ဖျာဆရာများစွာ အေမေတံခံယူပါ၏ဖျာ ဆရာများစွာအေမေတံခံယူပါ၏ဖျာသူတော်ကောင်းများစွာအေမေတံခံယူပါ၏ဖျာသူတော်ကောင်းများစွာအေမေတံခံယူပါ၏ဖျာတာတုကော ဗုဒ္ဓံဒီနံဖယအစာရေကုန်သောသဗ္ဗရိတ္တနံသူတော်ကောင်းအပေါင်းတို့၏မေတ္တာတိတလံကြီးပွားတို့တကြောင့်အေးမြတဲ့မေတ္တာကိုမေတ္တာတိတလံမေတ္တာအေးဒါကိုလတ်တာရကြကုန်သည်ဖြစ်၍ဒုံမေတရားချက်ခင်စိတ်ကောင်းဝင်ကြကုန်သောသင်သူတော်စင်တရားနံပရိသတ်ပေါင်းသူတော်ကောင်းတို့သည် သတ္တနိယောညင်ပါဘေကမစေအမျက်မပြကာလပါလို့မုရိဒာရှင်လံဝမ်းမြောက်ကြကုန်သည်ဖြစ်၍သူမင်္ဂလမင်္ဂလာချက်တရေရှက်ဝေလန်းတဲ့စံပွင့်ကြကုန်သည်ဖြစ်၍သူခံချမ်းချမ်းသာသာဓမ္မတရားကိုသူနာထကောင်းစွာမသွေနာယူတော်မူနိုင်ကြပါစေကုန်သတည်း ပါတရားတဲ့ဟောဒီကဘာလောကကြီးထဲမှာပုဂ္ဂိုလ်တတ္တဝါတွေအများကြီးရှိတယ်လူဦးရေဆိုလို့ရှင်တန်ထောင်ချီပြီးတော့ရှိနေပြီနော်လူတွေဘယ်လောက်ပဲများများအဲ့ဒီလူတွေကိုသဘောတူရာစုပေါင်းနိုင်မယ်ဆိုလို့ရှင်ပရိသတ်ရေလူ၄မျိုးဝါပုဂ္ဂိုလ်၄မျိုးလေးစားပဲရှိတယ် ကဘာလောကကြီးထဲမှာလူပုဂ္ဂိုလ်တတ္တဝါတွေတန်ထောင်ချီပြီးတော့ဘယ်လောက်ပဲများနေပါစေသဘောတူရာစုပေါင်းနိုင်မယ်ဆိုလို့ရှင်ပရိသတ်ရေပုဂ္ဂိုလ်၄မျိုးပုဂ္ဂိုလ်ပဲမျိုးမှတ်မိလဲအောင်ဘုန်းကြီးကလင်္ကာ၄စီထားပါတယ်တစ်ခေါက်တိုင်ပြီးတိုင်နှစ်ခေါက်ဆိုရအောင်ဆိုခိုင်းနေဆိုတာကအလေပဲမှတ်မိအောင်တရားတစ်ပုတ်လုံးတော့ ပင်မှတ်နိုင်ပါမလဲဘုန်းကြီးတို့တရားဟောနေတဲ့ပုဂ္ဂိုလ်တွေတောင်မှပဲတရားတစ်ပုဒ်ကို
မဟောတာကြာသွားပြီဆိုလို့ရှင်အနှိမ့်ချုပ်လောက်ပဲမှတ်မိတော့တယ်အဲ့တရားကိုတဏှာမှာပြန်ဟောရင်တချို့နေရာတွေလည်းပဲမေ့ခြင်းမေ့သွားတတ်တယ်ဒါကြောင့်ဘုန်းကြီးခံယူရတဲ့ခံယူချက်လိုပဲတရားဆိုတာဟုတ်လားတူရာရှိတာကဗရဏမဟုတ်ဘူးမှတ်မိဖို့ကဗဒနာဘာကဗရဏနာထောင်ကောင်းဖို့ကဗရဏမဟုတ်ဘူးနားလည်ဖို့ကဗရဏဘာကဗရဏအဲ့တော့နားလည်အောင်ဟောရမှာကဘုန်းကြီးရဲ့တောင်းဝန်မှတ်မိအောင်နားရမှာကပရိသတ်ရဲ့တောင်းဝန်ပေါ့မှတ်မိလွယ်အောင်လင်္ကာလေးတွေစီပြီးတော့စုခိုင်းတာပါအချိန်ဆွဲတာမဟုတ်ဘူးလို့သိစေချင်တယ်ကဲတစ်ခေါက်ဆိုပြီးတော့နှစ်ခေါက်ပြန်ဆိုကြည့်အောင်နော်နံပါတ်1ပုဂ္ဂိုလ်ဆိုလိုက်ပါပစ္စည်းစင်းရဲ့ကုသိုလ်လေစင်းရဲ့လေတော်သူဆိုပစ္စည်းစင်းရဲ့ကုသိုလ်လေစင်ရဲ့လေတော်သူနောက်တစ်ခေါက်ဣဒံဘိကဝေဧကိသံပုဂ္ဂလောနိစေကုလေပစ္ဆာဇံတောဟောတိဘိကဝေငါဣစ္ဆတယံမတုဣဒံဤလောက၌ဧကိသောချုပ်သောပုဂ္ဂလောပုဂ္ဂိုလ်သည်နိစေကုလေပစ္ဆာဇံတောဟောတိရုပ်နှိမ့်တဲ့မြို့မှာလာပြီးတော့လူလာဖြည့်ရတဲ့အတွက်ပစ္စည်းကဆင်းရဲလိုက်တာရုပ်နှိမ့်တဲ့အမျိုးတွေနှိမ့်ကြတဲ့အမျိုးတွေရုပ်ညံ့တဲ့အမျိုးတွေမှာလူလာဖြည့်ရတော့ပရိသတ်ရင်ပစ္စည်းတွေဆင်းရဲလားမဆင်းရဲဘူးလားပစ္စည်းဆင်းရဲယုံနေမကဘူးပစ္စည်းဥစ္စာဆင်းရဲမှုကြောင့်မချမ်းသာမှုကြောင့်လူဘဝမှာရမ်းသိမ့်ရတတ်တဲ့အခွင့်အရေးတွေလည်းပဲဒုက္ခများဆုံးရှုံးနေကြဆုံးရှုံးနေပါတယ်လောကမှာအဲ့ဒီလိုပုံကူမျိုးကိုရှိလားမရှိဘူးလားပစ္စည်းစင်းရဲယုံနေမကဘူးတဲ့ဒီပုံကူကဒောကယေနဒုဇရိတံစရတိဝါဇယံဒုဇရိတံစရတိမနတံဒုဇရိတံစရတိသောတုပစ္စည်းစင်းရဲပါတယ်ဆိုတဲ့ပုံကူသည်ကာယေနဒုစရိတံစရတိကိုနဲ့လည်းမကောင်းတာတွေ့ကြည့်လုံနေတယ်တေတခုမူကံမိတုသုံးခုကာယကံနဲ့မိုက်တွင်နေတဲ့သူနှုတ်ကလည်းပဲဝါဇာယဒုစရိတံစရတိမကောင်းတာတွေ့ကြည့်ပြောနေတယ်လိန်ပြောဂုံချောအကြံပြောဖြင်းပြောလေတံဝစီကံစိတ်ထားကလည်းပုတ်လိုက်တာမနတံဒုစရိတံစရတိမနာလိုညပြည့်စေသယူမမနောကံစိတ်ထားကလည်းပဲယုံညံလိုက်တာမကောင်းတံတွေ့ကြည်ကြံနေပါတဲ့ပရိသတ်ရဲ့အဲ့ဒီလိုကိုယ်နဲ့မကောင်းတာတွေလုပ်နေမယ်နှုတ်နဲ့မကောင်းတာတွေပြောနေမယ်စိတ်နဲ့မကောင်းတာတွေကြံနေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာကုသိုလ်တွေစင်ရဲလားမစင်ရဲဘူးလားကုသိုလ်တွေစင်ရဲပေမဲ့လည်းပဲအကုသိုလ်တော့တည်ချမ်းသာနေပါလားဒါကြောင့်ဟောဒီလောကကြီးထဲမှာနှစ်ပတ်တည်းပုဂ္ဂိုလ်အမျိုးအစားပစ္စည်းလည်းစင်ရဲတယ်ကုသိုလ်လည်းစင်ရဲတယ်ပစ္စည်းလည်းဘာဖြစ်ကုသိုလ်ကြတော့ရောအဲ့ဒီလိုပုဂ္ဂိုလ်တွေရှိလားမရှိဘူးလားဘယ်လိုအဖြေထွက်မှလဲဖေဟာတဲ့သောကယေနဒုစရိတံစရိတဝဝါဇယံဒုစရိတံစရိတဝမနတံဒုစရိတံစရိတဝဒီအတိုင်းသာဆက်သွားမယ်ဆိုရင်တော့ကာယတံဘေတံပရံမရဏခန္ဓာကိုယ်ပျက်စီးလို့သိပြီးဒီမှာနောက်ကာလ၌အပယံနိရယေအပယံဒုက္ကတေဝိနိပါတံနိရယံဥပပစ္စတိအပယံချမ်းသာခြင်းကင်သောဒုက္ခတိမကောင်းသောသူတို့ရဲ့လမ်းရောက်ရဖြစ်ပါမည်သောဝိနိပါတံဘယုဘယေပြုကွင်း၍ကြာရောက်ရဖြစ်ပါမည်သောနိရေယံအပင်ငရဲ့သို့ဥပံပစ္စတိကံရောက်ရပါမည်ရဲ့လို့တန်ထာလူနန္တုရဲ့ဆရာဘယံမြတ်စွာကအဝောဇာတတိတံဝေကရဖို့အရေး
Karuna shita mida abhin kaunswamadvi hojado muge bambi dadi. Nambade bogoga bisile sinyere kudule. Eri bogogo. Myaswami anta gengoro shimyajiga. Kodala minyigo. Tipogo limune pate biro teyaho de niyama ubama bigerashi. Pisile sinyere, pisisinye nire kubowa. Wamachandare, chute nwambare kubowa go chi biro sinye lili tangwi yaya piyama mandikega. Tabi melebe mbaredaye eri pisisinye re kubowa. Pisinye ga lo on lo su biro. တလွဲချော်ပြီးတော့တွေးတယ်မကောင်းတဲ့အကုသို့ဒုစရိုက်အမှုတွေနဲ့တိတုခကလွတ်အောင်သူထွက်ပေါက်ရှာထွက်ပေါက်မှားသွားပြီအဲဒီလိုထွက်ပေါက်မှားသည့်အတွက်ဒါကြောင့်ဒီပုဂ္ဂိုလ်ကဘာနဲ့ဥပမာတူတယ်လဲလို့ဆိုလို့ရှိရင်တည်ရတာပြီးမရဇံပုရိသောအန္တကာရဝအန္တကာရံဂစ္ဆယ အမိုက်တိုက်တစ်ခုကနေပြီးတော့အမိုက်တိုက်တစ်ခုကိုသွားတဲ့ပုဂ္ဂိုလ်နဲ့တူတယ်မတူဘူးလားပရိသတ်ရဲ့ဘဝအစရကချမ်းဆင်းရလိုက်တာလို့တော့လည်းပဲပရိသတ်ရဲ့အကုသိုလ်တွေကြီးပဲဆက်လုံးနေတယ်ချင်းသေးတယ်အဲ့ဒီပုဂ္ဂိုလ်ကအမိုက်တိုက်တစ်ခုကနေပြီးတော့အမိုက်တိုက်တစ်ခုကိုသွားနေတဲ့ပုဂ္ဂိုလ်နဲ့တူတယ်တဲ့မလင်းတော့ဘူးနော် ဓမ္မဝဓမ္မံကိစ္ဆေယအမောင်တကူကနေပြီးတော့အမောင်တကူကိုသွားတဲ့ပုဂ္ဂိုလ်နဲ့တူတဲ့လောဟိတမလာဝါလောဟိတမလံကိစ္ဆေယသွေးအညစ်အကြေးတွေပေးကြံသွေးအညစ်အကြေးတွေပေးကြံနေတဲ့ဘဝနေရာဌာနကနေပြီးတော့သွေးအညစ်အကြေးတွေပေးကြံနေတဲ့အဲ့ဒီနေရာဌာနတကူကိုသွားနေတဲ့ပုဂ္ဂိုလ်နဲ့တူတယ် တော်ဝန်နေစရာကောင်းဒါကြောင့်အဲ့ဒီလိုပုဂ္ဂိုလ်ကိုမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးကနာမည်ပြီးတော်မူတဲ့ဘိကဝေငါဤจิตတယမတို့ဧဝံဤတို့လည်းဘုဂလောပစ္စည်းလည်းစင်ရင်ကုသိုလ်လည်းစင်ရင်ပါတယ်ဆိုတဲ့အဲ့ဒီပုဂ္ဂိုလ်သည်တမောလာရုံကအမောင်ကအလာရာလာရုံကဘယ်ကလာရာ ဘုန်းကြီးပြောခဲ့ဘူးပါတယ်အတိတ်ဘဝတုန်းကကိုဘာလို့ခဲ့တယ်လဲလို့သိခြင်းယင်ပစ္စုပန်မှာကိုဘာဖြစ်နေတယ်လဲလို့ကြည်လိုက်ပါအတိတ်ကလုတ်ခဲ့တဲ့မြတ်ပစ္စုပန်မှာအကုန်အဖြစ်ပေးနေတယ်ပရိသတ်ရဲ့အတိတ်အကြောင်းပစ္စုပန်အကျိုးပေါ့လာမယ့်အနာဂတ်မှာတပည့်တော်ဘာဖြစ်မလဲဖရာလို့သိခြင်းယင် ပစ္စုပန်မှာကိုဘာလို့နေတယ်လဲလို့ကြည်လိုက်ပါပစ္စုပန်ကိုလို့နေတဲ့အလို့ဟာအနာဂတ်မှာကိုဘာဖြစ်မယ်ဆိုတာကိုပြောပြနေတယ်ပရိသတ်ကြီးပစ္စုပန်ကအကြောင်းအနာဂတ်ကအကျိုးပေါ့ယခုကိုဘဝလူဘဝမှာလူရယ်လို့လာဖြစ်တယ်သူများနဲ့မတူဘူးသူများနေတယ်လို့မနေနိုင်ဘူးသူများဝတ်တယ်လို့မဝတ်နိုင်ဘူး သူများစမ်းတယ်လို့မစမ်းနိုင်ဘူးဆင်းရဲလိုက်တာချုပ်တယ်လိုက်တာနွမ်းပတ်လိုက်တာအတိတ်ဘဝတော့ငါသူ့ဘဝကိုမှောင်နေဆိုတော့မမြင်ရဘူးမထင်ရှားဘူးလောကမှာပစ္စည်းဥစ္စာဆင်းရဲချုပ်တတ်တဲ့ပုဂ္ဂိုလ်တွေဆိုတာဟာပရိသတ်ကြီးဘယ်ပရိသတ်တဲ့ကူပဲဝင်ဝင်မထင်ရှားဘူးမပေါ်လွင်ဘူး ဟိုတိုက်တည်ကြတဲ့မှာရှိနေတဲ့တဲအိမ်လေးလို့ပေါ်ပြောက်အောင်ဒါကြောင့်ကိုယ့်ဘဝဒီလိုမျိုးမှောင်တာကအတိတ်ဘဝတုန်းကမကောင်းတဲ့အကုသိုလ်ကံတွေများခဲ့လို့အကုသိုလ်တရားဆိုတာပရိသတ်ကြီးကံနှရတယ်မင်းမြတ်တဲ့တရားနော်အကုသိုလ်ကံတွေများကိုယ့်ဘဝကိုမှောင်စေတတ်တဲ့အကုသိုလ်တွေများခဲ့တယ် အဲ့ဒီအကုသိုလ်ကံတွေကြောင့်အတိတ်ဘဝတုန်းကလည်းပဲမှောင်တဲ့အပေလေးပါးဆိုတဲ့ဘဝတွေမှာကြာရောက်ခံစားပြီးတော့ကံအကျဉ်းကြံတွေအပြင်ကုသိုလ်ကံလေးအကျဉ်းကြံရှိလို့လူဘဝတွေကိုပြန်ပြီးတော့ပစ္ဆာစားတော်တယ်ပြန်ရောက်လာတာ
Aido, Lubawa Yado Yagaima, Adinya Li Sin Bido, Kubuwagu, Pupin Lu Yava Jene, Mapupin Mene, my twin netta. Tajan Eddie Bogo and Bogalo, busy lesson, a good old lesson, a barazure, Eddie Bogo di Tamo Larunga Lebe, Amonga Larare. Yegu agudo lodego sebido lonira suro breda ye chindi vami tama baraye no amahudo wabeliba dugedi boazure abenge zure amahudo doya leleon ya shidi hodi sinzima de pibambe yelo tadalu nado yese yampeyam yazwaga awasa the deep man we ga yambu aye Karuna Shetha Yui Kongswamadvi Hojado Muge Bambi Dati Sulai Sama Ammaunga La Ammaunga Tuasya Lido Du So Taraga de Gup, Yayam, so yam. Miaswambi and the Genguro Shimyaji. Yazajo be Willu on Jongno Mother in Dongdom Bozen. Eri Yazajoma. Where they go, Tabido Yonen Yama, alone ten share, what that the Mati Yoshi. Tuna mega, so dar. Tubawaya at them, we want younger, what that they look. Sounda dukerika lo dilo sore. Nebang ngase jo bereda ye. Dekare wedigo lai we tu ine malo wachan yishi. Wedigo dalai bongo piro sabi madanya pobya dhara. Adare tu ang lo sobiro. Dikido wego adadu ang balo lemdi no. Siyaunde durigaro jiribari tumetene jiyara. Dima saunda wadda dhamma adhantu aung subiro. Eri wajigo asin lala no. Ture tempo de ne ta ayay dare. Phu yaung la aung pile ne tene. Pidware akha jaro. Baide ma shire masin anye jiri twatwa aung. Waga asin ji no. Bazatego, Yinuiburi, long tail, eh? A shin lalaji, a muirigo, mine shoe. Ugon pia you, Bido, the lounty on yesterday, Poco. Nip on Nasajo. Did a bony do bread them, Yasenza Jizama? Dilo Magone, Agudo, Duzi, and Moon at them, we were young Juni, Yarezuro. Pisaunda wadda damaha bredai alenga larala amonga larala amonga lare saunda wadda dama nga bawa nga pyu pye me lo di sait ma shi donaga do tin tabin ju mya so mya thakin ko ro shin mya ji ya sa ju bi we lu won chang naw ma tarin thon mani ma we ma chang shi be me le be Kudu kambu solo, bada kuma malo pupure. Sonda zona malambubu, tila saudi bo diana dia adobo, awiji. Tubawa dausha agudu di jive. Bisile, senyere. Kudu le? Chindire. Amonga la vido agudu duzia ludego celebido lone di edredaja. Eri saunda wadda damaji breda ye lingu dwamala amongu dwamala. Nebangaze jolaro. Digani galama yoga ji wena. Baluma gulumiare yoga jire. Walu oniare. Bina majire enwe. Asangaro saunaji du enema wadda nire lutena.
အတန်ကမတိတ်ဘူးဖြစ်နေတယ်ပရိသတ်ကြီးတန်းနဲ့အိမ်ထဲကိုတကားတဲ့ဝင်ကြည့်တဲ့အခါကျတော့ဝက်လူလေးပဲထောက်ပြီးတော့အော်နေရနော်ဟိုသွန်းလေးဒီသွန်းလေးလူလာခုံတော့ဝက်လူအော်နေရအော်တန်ကြီးကိုမခံနိုင်တော့ပါဇတ်ပိတ်မရဘူးတဲ့ပရိသတ်ကြီးကံအကျိုးပေးခြင်းတန်းလာမသေးမီမှငရဲမီအလောင်းခံရပြီးတော့ခொနည်းပါလုံးပရိသတ်ရဲ့ကြီးစွာတဲ့ဝေဒနာစုကြီးခံစားရပြီးသေပြီးသည့်ရဲ့နောက်ကာလမှာသွားလျောအပင်ငရဲ။ဒါကြောင့်မင်းတို့တရားနာပရိသတ်ပေါင်းသူတော်ကောင်းများဟောဒီလောကကြီးထဲမှာစုံတဝတ္တသမလို့ပဲအမှောင်ကလာပြီးတော့အမှောင်ကိုသွားတဲ့ပုဂ္ဂိုလ်တွေဟောဒီလောကကြီးထဲမှာရှိလားမရှိဘူးလား။ဣဒံသောဇတိပစ္ဆသောဇတိဣဒ္ဓသောဇတိပစ္ဆသောဇတိပါပကာရိဥပယန္တသောဇတိဘိကဝေငါယိจิตာယံများတို့ပါပကာရိမကောင်းတဲ့အမှုကိုပြုတဲ့ပုဂ္ဂိုလ်ဆိုရံကဣဒ္ဓဤဘဝမှာလည်းပဲသောဇတိဆိုရင်ရတယ်ပေဇံတမလွန်ဘဝမှာလည်းပဲသောဇတိဆိုရင်ရတယ်ဥပယဒါယကုပစ္စုပံနောင်တမလွန်ဘဝနှစ်ပါးဆုံးသောဘဝမှာသောဇတိဆိုရင်ရပါပြီရေလို့တတ္ထာလူနာတို့ရဲ့ဇေယံဘုရားမြတ်စွာကအဝဇံတတိသံဝေကံရဖို့အရေးကရုဏာရှိတမေတ္တာဖြင့်ကောင်းစွာမသွေခေါ်ကြတော်မူခဲ့ပါပြီတတိဒီလိုပုဂ္ဂိုလ်မျိုးကတော့ပရိသတ်ရေပယ်ရမဲ့ပုဂ္ဂိုလ်အတုမယူထိုက်တဲ့ပုဂ္ဂိုလ်မှန်ရလားကေနောက်တာနံပါတ်နဲ့ပုဂ္ဂိုလ်သွားကြပါစို့ဇိုလိုက်ပါပစ္စည်းစင်းရဲ့ကုသိုလ်မြဲဘာမြဲလဲဇိုပစ္စည်းစင်းရဲ့ကုသိုလ်မြဲမစင်းရဲတော်သူဇိုနှစ်ခါပစ္စည်းစင်းရဲ့ကုသိုလ်မြဲမစင်ရဲ့တော်သူနောက်တစ်ခေါက်မစင်ရဲ့ကုသိုလ်မြဲမစင်ရဲ့တော်သူနမနေပုဂ္ဂိုလ်ကြတော်မရိသရေပစ္စည်းစင်ရင်ပင်မဲ့လည်းပဲကုသိုလ်ချမ်းသာတယ်ဗျဣရာမေကဝေဧကိသောပုဂ္ဂလောနိစေကုလင်ပစ္စဇံတော်ဟောတိဘိကဝေငါဤจิตာယံမတို့ဣတံဤလောက၌ဧကိသောချုပ်သောပုဂ္ဂလောပုဂ္ဂိုလ်သည်နိစေကုလေပစ္စဇတဝတိယုံနေတဲ့မြို့မှာလာပြီးတော့လူလံပြရတဲ့တွေပစ္စည်းဆင်းရဲလိုက်တာတဲ့ဒါပေမဲ့ပညာရှိသူတော်ကောင်းတွေနဲ့ပေါင်းသင်မိသည့်အတွက်ဒါကြောင့်ပညာရှိသူတော်ကောင်းတွေရဲ့အဆုံးအမအရလို့တရားပေါ်ဒီတရားလိုက်နာတန်းနေတဲ့လောက်စာဥစာပေတွေဖတ်လေ့လာသူကသူတည်သွားတယ်โอ้จีซันงาบัวซินเยไลท่างาเนี่ยงาปะวนจินมาชันตาเจวะเรปกโกรีอะมะจีงาจ่าတော့ตูรุโลမဟုတ်ပါလားซินเยไลท่าเอกานะงาติไตบัวတော့งาမကောင်းတယ်อกุโตกันတွေမြားแกလို့ဒါကြောင့်ယခုပြုပြင်းနိုင်တယ်ဘဝမှာကုသိုလ်ကောင်းမှုတွေကိုงาမြားများလုပ်မဲ့ဆိုပြီးတက္ကလာအတိညာဝင်သွားတဲ့ပရိသတ်ကြီးသောကယနာသူဇရိတံဇရတိဝါဇာယံသူဇရိတံဇရတိမနတံသူဇရိတံဇရတိသောတုပစ္စည်းစင်ရပေမဲ့လည်းပဲပညာရှိသူတော်ကောင်းတွေနဲ့ပေါင်းသင်မိလို့ယခုမျက်မှောက်အနေထားနဲ့ပြောရမယ်ဆိုလို့ရှိရင်မကွေးနာရေးကိုညီမှုအတင်းကြီးကစင်ရင်ချင်းပါတဲ့တရားပွဲကြီးလို့တရားပွဲကြီးတွေသွားပြီးတော့တရားတွေနာရတော့အတိညာဉ်นี่ရလားမရဘူးလားငါဘာပြုပြင်ရမယ်ဆိုတာကိုသိသွားလားမသိသွားဘူးလားဒါကြောင့်အဲ့ဒီလိုအတိညာဉ်นี่ရှိလာသည့်အတွက်ဒါကြောင့်သူ့ဘဝကိုသူပြင်မယ်လို့ဆိုပြီးတော့ကာယနာသူဇရိတံဇရတိကိုယ်နဲ့ကောင်းတာတွေလုပ်တယ်ဝါစာယသူဇရိတံဇရတိနှုတ်ကလည်းပဲကောင်းတာတွေပြောတယ်မနတသူဇရိတံဇရတိစိတ်ကလည်းပဲကောင်းတာတွေကြံနေတယ်ဆင်းရဲပေမဲ့လည်းပဲယူသားတယ်တစ္ဆာရှိ
ตุบวะโกจี้แลแม่ซุโลชิยินเนี่ยอะมะตุงาก็นี่พี่တော့ตะนาเสียอะဖြစ်กุญญีแม่ตูတွေเนี่ยတွေ့လို့ဘဝပြောင်းတော့မှာเนาะတကြိုစင်ရဲ့ပင်မဲ့လဲပဲပရိသတ်ရေတဲ့ယူသားတဲ့ပုဂ္ဂိုလ်တွေရှိလားမရှိဘူးလားရှိပါရဲ့ဗျာဒီကောင်စင်ရဲ့ပင်မဲ့တစ္ဆာရှိတယ်กว่าယူသားတယ်กว่าจุษาတယ်กว่าအဲ့ဒါဘဝပြောင်းတာပဲ ဒီလိုဘုန်းကြီးတို့ပရိသတ်များအရှင်ဘုရားစင်ရဲတဲ့ပုဂ္ဂိုလ်များဘယ်လိုလို့ကုသိုလ်တွေရနိုင်မလဲဖေဟာစင်ရဲပေးမယ်လဲပဲကုသိုလ်ရနိုင်တဲ့နည်းတွေအများကြီးရှိပါတယ်ပရိသတ်ရဲ့ကုသိုလ်ကောင်းမှုဆိုတာချမ်းသာတဲ့ပုဂ္ဂိုလ်မှပြုဝမယ်လို့ဥပဒေရှိရလားမရှိပါဘူးမရှိဘူးပရိသတ်ရဲ့စင်ရဲတဲ့ပုဂ္ဂိုလ်ချမ်းသာတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ
Yabon lego bunyiga diabori ma, purely she. Soja bazu, payabo, deathwa. Maguim yadalon payabo. Devezi de chong aya lo biare Ubama biora, lo biare or kulem di. Hola. Eri ngaya, sinere bugumia, belu naimamale. Tabi mele bedumia lura de devezi, si lam siula. Tumia lura de debesiku, kaimiro debesi le mesolution, kudu yala meyala. Oh, toye uzeni. The carre tone de ne chi biro, pillow song yatayala. Tumia regalo, erilo, tone de ne chi biro, sonje gabia. Toye uzen yugo, maluda nebu, dodo nyaleve. Tumia lura de edi toye uzen degu, she ten mesolution, kudu yala meyala. ကုသိုလ်ဆိုတာယူတတ်ရင်ရပါလားလမ်းမကြီးတွေတူတန်းလဲကြတာကုသိုလ်ရှင်တွေအော်အချစရာအဲ့ဒီလိုသူလမ်းဖောက်ပြီးတော့မလူနိုင်ဘူးတိုးတော်ညာလည်းပဲပတ်တူတို့ချောင်းကင်ပြီးတော့မငင်းညာတဲ့လမ်းကိုညင်းညာအောင်ပြုပြင်ပေးမယ်ချိုင်းနေရှိရင်ဖို့ပေးမယ်ကုသိုလ်ရလားမရလားဒီနည်းနဲ့သူမှကုသိုလ်တွေ ชาตวาระกูตุ๊ญะระกาโรตึ้งเนี่ยฉีบิ๊ดอลูจีมะลูနိုင်ပါဘူးတဲ့ตุ๊ญะอลูหลู่တဲ့อลูကိုตั้วပြီးတော့ဝေယဝဆတ်လုံးမယ်กุตุยาละเมยาละยีเวไข่ยะไข่ยะปะกันเมซียะเสียกุตุฤยาละเมยาอูล่ะยาเนนตะเมยกุตุกองมุติโกปริตัยยะยินยันตะโลอยู่เรงาบันตอทีละฤโกลงจงกองส่องเด้งเน อัลลัตเตอาจิมาพยากรณ์นี่ปวงเมตตาฤปุเมอควญอกันติยขันธ์นั้นน่ะอยู่ทุกข์ทิสสารผิดๆเตียฤโกแล้วไปชุบมาอุ้มเมสุโลศีญกุตุฤชำนาญไปบ่เอยกุตุโซราเนียไรมาสิเดเนาะเอรินี้เนี่ยนัมเบอร์เนี่ยปกโกก็จูซ่าราปริตัยฤ ဒါကြောင့်သူပစ္စည်းစင်ရဲ့ပင်မဲ့လည်းပဲသောတို့ပစ္စည်းစင်ရဲ့ပင်မဲ့လည်းပဲပညာရှိသူတော်ကောင်းတွေနဲ့ပေါင်းအတိညာဉ်ဉာဏ်လာပြီးသက္ကလမဘောဝါကိုပြုပြင်မဲ့ဆိုတဲ့အဲ့ဒီပုဂ္ဂိုလ်ဟာကာယနာသူစရိတံစရတိဝါဇာယံသူစရိတံစရတိမနတံသူစရိတံစရတိကိုယ်နဲ့ကောင်းတာလို့နှုတ်နဲ့ကောင်းတာပြောစိတ်နဲ့ကောင်းတာတွေကြံတဲ့အတူယူပါမှာနော် တောကယနာသူစရိတံစရိတဝါဝါဇာယသူစရိတံစရိတဝါမနတံသူစရိတံစရိတဝါဒီလိုသာကိုယ်နဲ့နှုတ်နဲ့စိတ်နဲ့ကောင်းတာတွေလုပ်နေမယ်ဆိုရင်တော့ကျင့်သိပြီတဲ့အလုံးနဲ့တူတဲ့အကျိုးလာမှာပေါ့ကာယတဗေဒံပရမရဏခန္ဓာကိုယ်ပျက်စီးလို့ဒီပိတိမနောက်ကလနိုင်သူကတိန်သက်ကံလောကံဥပပစ္စတိကောင်းသောသူတို့ရဲ့လာရန်ဖြစ်တဲ့နတ်ပြည်လောကသို ကဲ့ရောက်ရပါပေ၏လို့တထံလူနာတို့ရဲ့ဆရာဖေယျာမြတ်စွာကအဝတ်စံအတုယူနိုင်ဖို့အရေကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းတရားပွင့်တို့တရားနာပရိသတ်ပေါင်းသူတော်ကောင်းများစင်ရတာရှက်ဆရာမဟုတ်ဘူးအကုသူတွေလုံနေမှရှက်ဆရာ
ဆင်းရဲလာတဲ့ကိုယ့်ရဲ့ဘဝကိုပြုပြင်နိုင်ဖို့သာအရေးကြီးတယ်ပရိသတ်ကြီး။ဘုန်းကြီးတို့တရားနာပရိသတ်ပေါင်းသူတော်ကောင်းများဘုန်းကြီးတို့အားလုံးယခုရနေတဲ့ဘဝဟာတဲ့ကိုယ့်ဘဝကိုကိုယ်စိတ်တန်းကြပြုပြင်နိုင်တဲ့ဘဝဟုတ်လားမဟုတ်ဘူးလား။ပြုပြင်နိုင်တဲ့နေရာမှာရောက်လားမရောက်ဘူးလား။ပြုပြင်နိုင်တဲ့အချိန်ဖြစ်လားမဖြစ်ဘူးလား။အကုန်လုံးစုံညီနေတာပရိသတ်ကြီး။အဲ့ဒီလိုမျိုးပစ္စည်းဆင်းရဲပေမဲ့လည်းစိတ်ဓာတ်မကြပဲနဲ့ကိုယ့်ကိုယ်ကိုဝေဖန်သုံးသပ်ပြီးတော့ကုသိုလ်ကောင်းမှုတွေရအောင်ပြုသွားနိုင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးကဥပမာပေးတယ်ပရိသတ်ကြီးတရားဓာပိမဟာရဇာပုရိသောပထဝီယာဝပန်လင်ကံအာရောဟိယာမြေကြီးပေါ်ကနေပြီးတော့ပလင်ပေါ်ကိုတက်တဲ့ပုဂ္ဂိုလ် ਨੇ တူတယ်ဘဝအစလူဘဝရောက်လာဆင်းရဲလိုက်တာမြေကြီးပေါ်မှာနေရတာတဲ့အိမ်ကလေး ਨੇ ကိုဗျတိုးတော်ညာလည်းပဲလူဆင်းရဲပေမဲ့ကုသိုလ်မဆင်းရဲဘူးကုသိုလ်ကောင်းမှုတွေပြုနေသေးတဲ့တာကြောင့်ရေကေစီကုသလဓမ္မသဗ္ဗေတိဥဒ္ဓင်္ဂမနိယကုသိုလ်ကောင်းမှုမှန်သမျှအထက်ကိုတက်စီတဲ့တရားတွေကြီးပဲတဲ့။ဒါကြောင့်ရှင်တော်ဘုရားကိုရောမြတ်ကြီးကဥပမာပေးတယ်။ပစ္စည်းဆင်းရဲပေမဲ့လည်းပဲကုသိုလ်လုပ်နေတဲ့အဲ့ဒီပုဂ္ဂိုလ်ကလည်းမြေကြီးပေါ်ကနေပြီးတော့ပြင်ပေါ်တက်တဲ့ပုဂ္ဂိုလ်နဲ့တူတယ်။မြင်လားမမြင်ဘူးလား။မရသေးဘူးပရိသတ်ကြီးကုသိုလ်ကောင်းမှုတွေဆက်ပြီးတော့ပြုတယ်တဲ့။ပန်လင်ကာဝအတ္တပိဋ္ဌံအာရောဟိယာပလင်ပေါ်ကနေပြီးတော့မြင်းကြောကုန်းပေါ်ကိုတက်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်။ကုသိုလ်တွေဆက်လုပ်တယ်။အတ္တပိဋ္ဌိယာဝဟဋိခန္ဓာအာရောဟိယာတဲ့။မြင်းကြောကုန်းပေါ်ကနေပြီးတော့ဆင်ကြောကုန်းပေါ်ကိုတက်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်။ဟာကုသိုလ်ရဲ့အကျိုးပွင့်ပြီးတွေကိုမျက်ဝါးထဲနဲ့တွေ့မြင်ရတော့အားတွေတက်ပြီးတော့ကုသိုလ်တွေကိုထပ်ပြီးတော့လုပ်တယ်။ဟဋိခန္ဓာဝပါတာဒံအာရောဟိယာတဲ့။စင်ကြိုးကုန်းပေါ်ကနေပြီးတော့ပြတ်သက်ပေါ်ကိုတက်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်ရှင်တော်ဗုဒ္ဓဥပမာပေးတယ်ဒါကြောင့်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုမြတ်စွာဘုရားသခင်ကိုယ်တော်ရှင်မြတ်ကြီးကနာမည်ပေးတော်မူတဲ့ဘေကဝေငါဤจิตတယမတို့ဧဝံဤသို့လည်းယင်ပုဂ္ဂလောပစ္စည်းစင်ရင်ပေမဲ့လည်းပဲကုသိုလ်ချမ်းသာပါれဆိုတဲ့အဲ့ဒီပုဂ္ဂိုလ်သည်ဓမ္မောလာတော်ကတော့အမှောင်ကလာတာပါမယလာဒါပေမဲ့လည်းပဲကုသိုလ်ကောင်းမှုတွေပြုသည့်အတွက်တာကြောင့်ဇောတိပရာယဏောသူဂတိဘဝဆိုတဲ့အလင်းဟူသောလဲလျောင်းရာသွားရာရှိသည့်ဟောတိစင်စစ်မသည်ဖြစ်ပါမေဤရေလိုတတ္ထာလူနာတို့ရဲ့ဇေယံဘယံမြတ်စွာကအဝတ်ဆံအတုယူနိုင်ဖို့အရေးကောင်းစွာမသွေဟောကြားတော်မူခဲ့ပါမေတ္တိဆူလိုက်ပါအမောင်ကလာအလင်းရွာသွားရှာလေတော်သူဆိုနှစ်ခေါက်ဒီနေရာမှာတရကပြန်ရမယ်ဆိုလို့ချင်းဘုန်းကြီးတို့ပရိသတ်များတိပိသားပါမဟာဒုတ်ဘသူပါလေသိအတူယူစရာကောင်းကတ္တပမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးရဲ့လက်ထက်မဟာဒုတ်တို့ဗာရာဏသီပြည်မှာနေကြဆင်းရဲလွန်းလို့ပရိသတ်ရတဲ့မဟာဆိုတဲ့ဘွဲ့တော်ပေးထားရတာဗာရာဏသီမြို့မှာတော့သူတို့လင်မရသိဆင်းရဲတယ်ဆိုတာကိုလူတိုင်းလူတိုင်းသိကြအလုံးမလို့လို့လည်းမဟုတ်ဘူးပင်ပင်ပန်းပန်းဘလောက်ပဲလှုပ်လို့တဝန်တခါမလှရှာဘူးဒီကနေ့စံပြီးသွားရင်မနေ့ပြန်စံအိုးထဲမှာစံမရှိဘူးအလုံးလုံးနေပါရဲ့နဲ့ကိုအစင်မပြေဖြစ်ဒီနေ့တော့သူ့ဘဝအလှည့်ပြောင်းဖြစ်လာရမယ်နေ့တနေ့ပေါ့
Kadaba, Miazwamia, the Gengoroshi Miaji, and Mutaviro. Kadaba, Miazwamia, the Gengoroshi Miaji. Amushi, do Yanda, Yahanda, Natal, Parandi, Mugu, Juala. New Lonjo, Tangadana, Sunu, Boji, singing Chimpa. Dane, Tami Ujode, Biangasa, Bido, Mujimaya, Dinabadi. Tari, the Jacunde, Buza, a cool. Budu inga tanga baneba, budu inga tanga baneba, tangari seyimbi, sunka jam. Rima a juice on it, Nibanzo de Gaji. Umanae kunimu diawajima, Nibanzo nijare, a juice on the lupo. Ara juice on the gariga, nebido, juice on the gaji diawa. Saying like out, be inga tanga baneba po. Elu de gare, saying like out yene, lama, mahadojine, duadui. Hamaruji dove, do Paranadi Miuma Kadaba Piaj and Guru Miajia, Yana Nadon Chanya Bido, Juala Nide, Juani B. Erado Mulojo Dangadana, Sonu Baji, no, Sinye Chimbaroma, Minlebe Tangarabala, Sunka Palakwa Edo Marujiga, Ha, Lude Sura. General Sien Dari, Yam Hoba, Wood, Lude Danesura, the Tiri Luba. General Roma, Lubo Mabione, Digni Sabi Dwaye, Malebian Sabu, San Urema, Samashibu. At a blue lo do name Malebia. Uye, Manobane. At a neighbor's or a juice on the Gajiga Lebe, Besholi Malebia. Mahado, Mincenza Gino. Men aku mesilo malubu, maluye mesi tabe pjema. Ero mesenza mesilo malu malulo mesi. Men ara senza gua. Ero maruiga eri niyama be tu senza ne mesilo malu malulo mesi. Oh tiboarunga. Maru rilo be mesilo zubiro malugelo aku mesi tandarare gu be piyanya uta. Dibuama, Mashilo, Malubu solo she, eh? Nauta, Mashi Tandra, Piao Mavala, Paluma, Maru, Compo Naima, Mahuto, Woo, Sovido, Eriniama, Be, Chechen, Predae, no? Abinya, Pinyaha, Tokago, Jobshan, Nine, Sura, Dima, Tatia, Luam Blaube, Sine, Sine. Allow by a cake a jadeni, Junibesi, Punido Bura Bada Windurozini, Wazu Jin Yau Labi, Katinjin Yau Labi, Solochi, Malube Nina Yella Punido Niyama Solochi and the Yuri Yuriga Mari, Puni Yagulaji Alana Degaduma, a chamber Nibia down on Tanzau Yende, Punye Zadi Doyama, Brahida Lungan Pian Bido Pilu Song Yendivare, Puni Lungane Gudodo Miamia Lobare. Edo Puri de Romia Chimbaro, Yaga Luri Leve, Manaya Yagulu, Katinyadi Solo, singing a bind like a bind like the Kare Lungweri Kaukan Bido, Tidi Jaja, Jaja Nana, Punido, Pilu Song Yabal. The two Ainui, Ema Luzia Mashivu, Puni Jayare Jayare, then not all Leve Meda Yakayare. The two Zulusian Paridae. Imagine a busy, two bomb bureau, Luresu, eh? Three Lurum, Lubane, Lutaya, Taraka, Nyani, Rao, Tumian Luro, Mani Nambu, Tabunido, Yamalimuri, Bengu, Radia. Yabu Mado Jiga Leve, two say like that. Ha? Yabu Machilo, Malulu, Machi, Senza Yene, Chachin, Erinia, Sumia, Chalide. Ma. Tangarabu, Yao, Lume. Carinia, my bet, choose on the Gajigo. Chino, Dre, Tangaraba, sing a telega. Edo Tangarabago, Songa Melo, sing a pila de Chima. Mahadudo, Ema, Tangago, Songabu, Pamamashi. Tane, Eyo Dware, Gajaro, Edu, that has a name, Yago, D. John Dobiaro. Inu da da zini miya galabe, sidu kudu, tapotu rabu, ya. Ha, wamiya wanda zane, wanda leda mongi e, tangaraba sunka nemo yande,
မောင်ကြီးเนี่ยจำมาเนี่ยอลุถั่วชาเมเออแล้วตังฆาระบ้าโกซ้นกันเมဆိုတဲ့အဲ့ဒီစိတ်เนี่ยอลุถั่วชาတဲ့အတွက်အရင်ရက်တွေနဲ့ကိုမထူဘူးတဲ့ပြိဒါရေအလုတ်တွေလွယ်လင်းတကူရလာတဲ့အလုတ်လုတ်တဲ့အချိန်မှာလည်းပဲပျော်ပျော်ရွှင်ရွှင်တချင်းနေပါလေဆိုပြီးတော့အလုတ်တွေလုံနေတာတွေ့ရတော့အလုတ်ရှင်တတိကြီးတွေကတတိပြုမိသွားတယ်အရင်တော့ကမဟာတို့တို့ဒီအိမ်မှာအလုတ်လာလုတ်ဖူးတယ် နော်အလုပ်လုပ်ရတာပင်မန်းလို့ဦးနွမ်းပြီးတော့နေတာရေကုတကာတဲ့အလုပ်တွေပင်မန်းမှန်းနဲ့ဘယ်လောက်ပဲလုပ်ရလို့ရပျော်နေပါလားတချင်နေပါလေဆိုလို့တွားပြီးတော့မေးတယ်ဘယ်နဲ့မောင်မတို့တို့ထူချလာကြည်လားပင်မန်းမှန်းလုပ်တွေတကားတဲ့ထင်ခွေရေကအလုပ်တွေလုပ်နေပါရဲ့နဲ့ပင်မန်းဟန်လဲမပြပျော်ရှင်နေပါလားအာပြောရမှာပေါ့ဗျာကျွန်တော်ဒီအလုပ်လုပ်ပြီးတော့ရလာတဲ့ လောက်အားကန်တဲ့တန်ဃာတဘာကိုဆုံးကတ်မလို့ဗျတတိကြီးအံ့ဩသွားတယ်။အော်ငါတို့လိုတတိတွေလူနိုင်တာဟာတို့မှရှိလို့ပေါ်များလို့ကြော်ဝါလို့လူနိုင်တာသိအံ့ဩစရာမရှိဘူး။ကြည်စမ်းမဟာတုတ်ကြီးကိုမှစားစရာမရှိတာတော့မှပဲတန်ဃာတဘာကိုရအောင်ဆုံးလို့မယ်ဆိုတဲ့သူ့ရဲ့စေတနာမွန်မြလိုက်တာ တတိကြီးကအံ့ဩဝမ်းတာလေးစားစွာနဲ့အလုတ်လေးပြီးသွားရောလုတ်အားကအပြင်ကိုဟောဒီမှာတန်ဃာဘာဆုံးကပ်ဖို့အတွဲစံနေလက်အဘူယူသွားချက်စရာပြုတ်စရာလေးလက်အဘူယူသွားလုတ်အားကတခါအပူထက်ပြေးလေဘုန်းကြီးတို့ပရိသတ်များဘုန်းကြီးတရားလေးတပုတ်ဒါလေးကိုအခြေခံပြီးတော့ဟောပူပါတယ်စေတနာကအကျိုးပေးတာတတိကြီးရဲ့ သူရဲ့ဇနီးများကလည်းပဲဒီရတန်းပဲပျော်ပျော်ရွှင်ရွှင်နဲ့တကားတယ်။စံနေပါရီသဘောတွေနဲ့စံနေပြာတချင်းနေဆိုးလို့အလုပ်တွေပင်ပန်းမှန်တတိကြီးအိမ်မှာသွားလုပ်နေပေမဲ့လည်းပဲပင်မနဲ့လို့မတင်ဘူးပျော်နေတာလူပါတော့မယ်။တတိမကြီးကတွေ့တော့အကျိုးကြောင့်မေးသိရတော့အံ့ဩပြီးတော့လုတ်အားကအပြင်ကိုအပူစုပါတကားတည်းထည့်သေး။သူလည်းပဲမင်းတို့ရဲ့ကုသိုလ်မှာပါရရစေကြည်စမ်း။ တန်းနဲ့အဲ့ဒီမဟာတို့တို့လင်မြရဲ့စေနာတရားကဘလောက်ထိအောင်ထက်တန်တယ်လဲဆိုလို့ရှိရင်ကတ္တဗမြတ်စွာဘုရားသခင်ကိုရိုလ်ရှင်မြတ်ကြီးကိုရိုလ်တိုင်းတပိတ်ပေးပြီးတော့ချီးမြှင့်ရတဲ့အဆင့်ကြီးရောက်သွားတယ်။မြတ်စွာဘုရားသခင်ကိုရိုလ်ရှင်မြတ်ကြီးကိုရိုလ်တိုင်းချီးမြှောက်ခွင့်ရနိုင်တဲ့တရားတွေတာမန်မဟုတ်ဘူးနော်။နတ်တို့တဲ့နဲ့တရားမင်းကြီးတော်မနေနိုင်ဘူးတဲ့ပရိသတ်ရေလာပြ
ချအဲ့ဒီမှာရင်ချက်ချင်းဘဝပြောင်းပြီးတော့တမ်းပြီးအချုပ်တဲ့ဘယင်ကြီးကသိရှိသွားနော်ထမ်းမင်လုံးထမ်းမင်မြမြင့်တဲ့အဲ့ဒီယရနာပုံကြီးကိုနန်းရင်မြင့်ကိုအကုန်လုံးယူဆောင်စေပြီးတော့အဲ့ဒီတိုင်ပြည်မှာရှိတဲ့လူတွေကိုခေါ်ပြီးဒီလောက်များပြားတဲ့ယရနာတွေပိုင်ဆိုင်တဲ့ပုဂ္ဂိုလ်ကိုဘာလုပ်ပြရမလဲလို့တိုင်သူပြည်သားတွေကိုမေးလိုက်တဲ့အခါမှာတိုင်သူပြည်သားတွေကတညီတညာတဲ့တတိဘွဲ့ပေးပါလို့အဆူပြုခြင်းကိုခံရလို့အဲ့ဒီဘဝမှာပဲနဲ့ချက်ချင်းဘဝပြောင်းပြီးတော့တတိကြီးဖြစ်သွားဒါရင်ဘယ်ကပါမလဲပရိသတ်ရဲ့ဘုန်းကြီးတော်ဂေါရမမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးရဲ့လက်ထက်တော်အခါကာလမှာအရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့အလုတ်အကျွေးဖြစ်တဲ့တတိယအိမ်မှာပဋိသင်္ဍေလာနေပြီးတော့တတိသာတတိသာကြည်စံပြည့်စည်စင်ရဲ့ပေမဲ့လည်းပဲကုသိုလ်တွေချမ်းသာကောင်းပြုလို့ဆောင်ရွက်ခဲ့ပါတော့မဟာတို့တို့လင်မယအဲ့ဒီဘဝမှာတင်ပရိသတ်ရဲ့သူတို့စေနာတရာတရားချက်ချင်းအကျိုးပေးပြီးတော့ကတ္တဗမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးနဲ့ဂေါရမမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးရဲ့သာသနာတော်ဂျာကာလမှာအထက်တန်းကျအစင်းနှံမြင့်တဲ့ဘဝတွေမှာကျင်လည်ရပြီးတော့ဘုန်းကြီးတော်ဂေါရမမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးလောကမှာပွင့်တော်ပေါ်ပေါက်တော်မူလာတဲ့အချိန်မှာတဲ့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုကြည်ညိုပြီးတော့အလိုကျွေးပြုနေတဲ့တတိမာကြီးရဲ့ဝမ်းကြာတိုက်မှာပဋိသင်္ဍေလာနေရပါ၏ဘဝပြောင်းသွားပြီတော်ရှောက်ကြည်စမ်းဆင်းရဲနေပေမဲ့လည်းပဲတန်ဃာတစ်ပါးကိုရအောင်ဆုံးကပ်မယ်ဆိုတဲ့အဲ့ဒီစေတနာလေးကအကုန်လုံးကျိုးပြီးသွားတာအဲ့ဒီနောက်ဆုံးဘဝမှာလည်းပဲပရိသတ်ရဲ့ခုနှစ်နှစ်သားအရွယ်နဲ့သာသနာ့ဘုံတင်ဝင်ရောက်
khun ya biro. Yehande ya go ato leida. Kona ne da ayue ma bin yanda pshitwa ba yi. Bandita tamani. Padamani. Sulai sama pisi sinye. Kudu mye. Masinye dodu. So. Amaungala, Alin Yua, Tuasha Lido Du. So. Pegawinga Ijeta Yamaru. Ewa idole yen bogalo bizi sin yen bimelebe kudo chana bare sure edin bogodi. Demo larungaro amonga lara bare dudo nyalebe. Kune no nezine kauna de go bulo song yedi adredaja. Zodi barayeno. Elin udole leon ya doya jidi. What is in the mati bibambi yellow. Padalu nado yese and bayam ya zuaga. I was a two you name a ye, Kongswa Madri, Hojando Muga Bambi, the D. Pogu, Li Yama, Nayau Pitavino. Can number don Pogu, Taja Bazo, Sulai Bam, Pesi Chanda, Kudu Ma. Machan da do du. So. Nambadon Bogoja don Bredae, Biziro Chandare, Bizi Chandama Bo. Iram beggar with Egizo Bogalo Ose, Gulin Bizaza doodi. Pega winga icheta yamado ida ilogana egizo chotom bogo lombo godi. Auze gule bezaza do hodi mimia de emuma labido lula piare adre breda ye pizi de chanda lama chanda hula. Pizi chanda bime lebe atinyam machine. Atinyam beshi male. Atinya ya jam chede. Sau sabiri ku lilamu mashibu, adinya ya jambide, pinya si drogong di dan chinka chim mashibu, adinya ya jambide, teya namu mashibu. Mama bisi usari shinirabe, shinire eri bisi usadu ne. No? Dubuwa yado ya kai, piome pame subido bredaye, telweza bengkong. Dodo busy chandami melebe adinyan chudani baresure edi mbogodi. Kayena dozeri danzere di kune magonda dwi lote. Wazaya dozeri danzere di noganlebe magonda ji pyo. Manada dozeri danzere di sigalebe magonda dwi ji chani bare. Preda ye dilo da kuno se kandoma. Magaune agudo dusiye ni loni me soyeno edi bogoga bisi chanda be melebe kudo siye bibo. Mayala. One is yati kaune no. Loga ma eri lo bogum yugom jiula. Toga yena dozeri danzere dawa. Waza yan dozeri danzere dawa manada dozeri danzere dawa. Dibonzan danga sedwa me soyeno. Kayanda bidambara marana kana go bjasilo devi di ma naugalane. Abayan dogadi wini bada nireya uban bizadi. Chanda jengene payubaye biukwe bido jayao ya bjede. Magondo duruye layao ya bjede abengye do kayao ya babi iyelo. Tadalu nado ya seyambayam ya zwaga. Awasa tati tanwe gaya bo aye. Karuna shidam yadabhyam kaunswamadhi hojado muge bambi dhati. Along one is yakone no. Rilopogum yogum yazwam yadigin guroshim yajiga ubama bir.
ပရိသတ်ရေလူဘဝရောက်လာတဲ့ပစ္စည်းတွေကြွယ်ဝချမ်းသာတယ်ဆိုတာကလောကဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်တဲ့ပြတ်တ္တပေါ်မှာရောက်နေတဲ့ပုဂ္ဂိုလ်ပဲမှန်ရလားပြတ်တ္တပေါ်မှာရောက်နေပြီမဲ့လည်းပရိသတ်ရေဘာသာတဝဟဋိကန္တံဩရောဟိယဥပမာနော်ပြတ်တ္တပေါ်ကနေပြီးတော့စင်ကြောကုန်ဘုကိုခုံချတဲ့ပုဂ္ဂိုလ်နဲ့တူတယ်အကုသိုလ်တွေလောက်တာကို အကုသိုလ်တရားမှန်သမျှယေကေစီအကုသလာဓမ္မသဗ္ဗေတိအတောဂမနီယတဲ့အကုသိုလ်တရားမှန်သမျှအောက်ကိုစင်းစေတတ်တဲ့တရားတွေကြီးပဲတဲ့သူဘဝနေကြသွားတတိတံဝေကမယဘူးဆက်ပြီးတော့မိုက်တယ်ဟာဒိတ်ခန္ဓာဝါအတ္တပိဒံဩရောဟိယတဲ့စင်ကြောကုန်ဘောကနေပြီးတော့မြင်ကြောကုန်ဘောကိုတဲ့ခုံချတဲ့ပုဂ္ဂိုလ်နဲ့တူတယ် ဟာငါဘဝနေကြလာပြီ။ဆင်းရဲကပရိသတ်ရဲ့ချက်ချင်းမလာဘူးနော်အချက်တော်ပေးတယ်။အလုတ်ကိုင်းနေအစင်မပြေဘူးအမှုခင်းနေဖြစ်တယ်အချက်တော်လာပေးတာ။အဲ့ဒါကိုသတိပြုမိပြီးတော့ပြင်ကျင်ပြင်ပြင်ဆိုတော့တခြားနဲ့ပြင်ရမှာလားကုသိုလ်နဲ့ပြင်ရမှာလား။မပြင်ဘူးဗျာပရိသတ်ရဲ့။ဆက်ပြီးတော့မိုက်တယ်တဲ့အတ္တပိဋိယာဝပန်လင်ကံဩရောဟိယတဲ့ မြင်းကြောကုန်းဘောကနေပြီးတော့ပလင်ဘောကိုခုံချတဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါလည်းနောင်တမရသေးဘူး။ပန်လင်ကဝပထဝိဩရောဟိယပလင်ဘောကနေပြီးတော့မြေကြီးဘောကိုခုံချတဲ့ပုဂ္ဂိုလ်နဲ့တူတယ်။အချိန်မီပြန်ပြီးတော့ပြုပြင်မယ်ဆိုလို့ရှိရင်ပရိသတ်ကြီးနည်းနည်းပါးပါးတက်ဖို့အခွင့်အလမ်းရကျင်ရအောင်ပါ။အဲ့ဒီလိုမြေကြီးဘောရောက်နေတန်တောင်မှပဲတိုက်ကြီးဘောကနေပြီးတော့ဟိုတဲဖြစ်သွားပြီ။ မပြုတ်ပြင်ဘဲနဲ့ဆက်မိုက်တယ်ဆိုတော့ပတဝိယာဝအန္တကံရံဘဝိတရားတဲ့မြကြီးကိုတူးပြီးတော့တခါတဲ့အောက်ကိုဆင်းသွားတဲ့ပုဂ္ဂိုလ်နဲ့တူတယ်တဲ့လောကမှာအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေလည်းရှိတယ်။ဘာနဲ့စရာကောင်းတယ်နော်။အဲ့ဒီလိုမျိုးဘာကြောင့်ဖြစ်သွားတာလဲဆိုတော့အသိဉာဏ်မရှိလို့ဘာမရှိလို့ ညစွာဗျာဒိတ်ကင်ကိုရောရှင်မြတ်ကြီးလက်ထက်တော်ကလာတော့ကဘုန်းကြီးတို့ပရိသတ်များငငယ်တော်ကသင်ခဲ့ရပါတယ်ဂရေ80တတိသာဟုတ်လားသူကဂရေ80သူ့ရဲ့ဇနီးများကဂရေ80နှစ်ယောက်ပေါင်းဂရေ160ဆယ်တောင်ကျွယ်ဝတာပစ္စည်းတွေမချမ်းသာဘူးလားဒါပေမဲ့လဲပဲတဲ့ပညာမတတ်သည့်အတွက်တောင်ပညာမရှိတော့ရှိသမျှပစ္စည်းဥစ္စာတွေအကုန်လုံးကိုပရိသတ်ရဲ့သုံးဖြုံးပြလိုက်တာ နောက်ဆုံးခွက်လက်တောင်းစားရတဲ့ဘဝရောက်သွားတယ်ပြတ်တာဘောကနေပြီးတော့အောက်ခုံချတဲ့ပုဂ္ဂိုလ်လိုပေါ့စုပစ္စည်းချမ်းသာကုသိုလ်မှမချမ်းသာတော်သူစု အရိလောပုဂ္ဂိုလ်ကိုမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးကနမပေးပါရဲဘိကဝေငါယေจิตာယံများတို့ဧဝံဤတို့လျင်ပုဂ္ဂလောပစ္စည်းချမ်းသာပေးမယ်လည်းပဲကုသိုလ်စင်ရဲပါရဲဆိုတဲ့အဲ့ဒီပုဂ္ဂိုလ်သည်ဇောတိလာရုံကတော့အလင်းကလာတာပါလာရုံကဘယ်ကလားပူပြီးတော့ရှင်းအောင်ပြောရရင်လူဘဝကို ဝင်လာတဲ့မီးထွန်းပြီးတော့ဝင်လာတဲ့ပုဂ္ဂိုလ်လိုပဲပြောရရင်တော့ဒါပေမဲ့အဲ့ဒီလင်းနေတဲ့မီးကိုမှုတ်ပလိုက်တယ်လင်းနေတဲ့မီးကြောင့်ကိုရိုက်ခွဲပစ်တာသူကတခြားလုတ်တာလားအကုသိုလ်လုတ်တာလားပစ္စည်းတွေချမ်းသာပြီးတော့မကောင်းတဲ့အကုသိုလ်ဒုစရိုက်တွေလုံနေတဲ့အဲ့ဒီပုဂ္ဂိုလ်ကို မြတ်စွာဘုရားသခင်ကိုယ်တော်ရှင်မြတ်ကြီးကတဏှာမှာဟောထားတာရှိတယ်ဟဏန္တိဘောကဒုံမီတံဒုံမီတံပညာမဲ့တဲ့ပုဂ္ဂိုလ်ကိုဘောကသူ့မှာရှိတဲ့စီဝါဥစ္စာတွေကဟဏန္တိသူ့ကိုပြန်တတ်တယ်တဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်များပညာမဲ့တဲ့ပုဂ္ဂိုလ်ရဲ့စီဝါဥစ္စာကသူ့ကိုယ်သူပြန်ပြီးတော့တတ်နေတာ အဲ့တော့ပညာမဲ့တဲ့ပုဂ္ဂိုလ်ရဲ့လက်ထဲ
wa lu mai de ye let the go a kwin a ye yauk twa yin tattawa ri dukkha yauk tat de di jitana ya kaok che cha yin a lun tadi tha bo kaung da yang bhe ga we nga yi citta yama do e won yi do le yin bhogalon pi si chan tan bi me le be ati nyan chu de lo Kudore singe bare zure edim bogodi sodi larungado alinga larava. Tabi melebe tema bara yeno. Magaune agudo duzia iduji lone di adredajo. Amahudo leleon yadwa yaji di hodi senzemba di pibambe iello. Tadalunado yasea beyamia zwaga. Awaza the dithan wiga yabido pupin nembo aye. Karuna Shedam Yadabi and Gonsam Badwi Hojado Muge Bambi the D. Sulaipa Alinga Allah Amau Yua Tuasha Lido Du. So. Shang Yame Bogo no. Ke nozo nabali Bogo yababi. Tanai digo. Nai will adore ching lime, no? Nozo nabali Bogo de Sulaiba Bisi Chanda Kudoba Chanda Lido do. So. Nambale Bogo Jaro Bredaye, Bisile Babje Kuduriga Koshego Hola Bisile Chanare, Kudule Chanare, Pama Biose Amaluro Bisile Chanamabo, Idam Begawe, Egezon Bogalo, Ose Gule, Bizaza Dogodi Lubuama, Lula Giare, Chanda Leda, Chua Leda. Shirunguru Babido, Luloga Jirego, Winlaredu Murego got Shibun Wibomoma, Tiny Yara Chanda and the law Adinyangale, Shiva Via, Shima Bo, Deyana Rea Sao Zabirigo Pande, Pinyaji Duro Gondigo, Chinga De Edo, my Bajan Chanda Resurago, Tuma Apsi Yadwar. Adibuwarunga kudu kan ari kaunlu. Kudu sura breda yede toga piusen yede alindaya. Airo dibuwama. Yalare siwa usarine ngabawago. Etoma mamaunya leo. Machuza me. Todo pisi chanda di leo dinyani chewa bare zure edin bogodi. Kayena tuzeri danzare di kune kaunda duji lo bare. Mimi a Jew, Duraba a Jew. A Muba, Natananaro, ye a Jew. Nangane, Lumuru, ye a Jew. Loga, Dadana, Nabia, Kongju, Debu, Songyebu, Amida Uti. Tu Chanda, Damia, Tadawari, Adre, Chanda, Buji, Bepche. Thought on busy, Chanda, Ilia, Dinyan, Ejewa, Chanda, Badezure, Edi, Bogodi. Kayena duzeri danzeri di kune kaunda duji laude. Wazaya duzeri danzeri di nogalebe chulaita. Shinchire timuire nunyan sitari. Manadan duzeri danzeri di sita galebe nunyan timuilaita. Tulodamia alodi are amia dungari kombo atwe. Siwa Uza Share Guga Breda Yi Punyi Pyoge Bubare Mami Aung Pian Su Ji Ya Aung Loba Pian Bu Siwa Mashiane Loba Nain Bu Siwa Shiava Pan Nain Bu Siwa Shia So Doda Pian Bu Siwa Mashiane
Do the naimbo siwa shiava. Su moha. Moha piaimbo siwa mashane. Moha naimbo siwa shiava. Edi boguga, edi do mu siwa shiava. Siwa uza share goga, loba naimbo, do the naimbo, moha naimbo. Loba naimbo zora, yala re siwa uza, so matabu, so jere. ပါရီလူအနေနဲ့ငါပါရီဖြစ်ပြရမလဲအိုးမကွေးမြို့မှာနိုင်ကရုဏာရှင်များနိုင်ကွန်ကြီးမှုအသိဉာဏ်ရှိတယ်အသိဉာဏ်ရဲ့လှူဆောင်ချက်သိကောင်းတာဝန်သာစေရည်ငါဘာလို့ရရင်ကောင်းမလဲငါလူနဲ့အောင်ကျိုးစားမယ်နေ့စဉ်နေ့စဉ်တရားပွဲကြီးကျင်းပါတယ်နောက်နေ့တရားပွဲကြီးငါလူနဲ့အောင်ကျိုးစားမယ်စီးပွားဥစ္စာရှာတဲ့ကိုကအဲ့ဒီစိတ်နဲ့ရှာတာဟုတ်လားကြောက်ပေါ်ရတယ်ကမကြီး เนาะအခုချက်ချင်းတရားတရားပေါက်ပြီးတော့လူတာမဟုတ်ဘူးเนาะမနေ့ကတည်းကတရားတွေဖြစ်နေတာဟုတ်လားအဲ့တော့ဟိုနေ့ကတည်းကတရားတွေဖြစ်ပြီးတော့တရားပွဲကြီးလာရောက်ပြီးတော့တွေ့ရမြင်ရတော့လှူချင်းတန်းချင်းလိုက်တာစီးပွားဥစ္စာရှာတော့လဲပဲနောက်နေ့တရားပွဲကျရင်တို့လှူနိုင်အောင်စီးပွားဥစ္စာရှာတော့ရှာတဲ့ကိုကပရိသတ်ကြီးလောဘပြိုင်ဖို့လားလောဘနိုင်ဖို့လားလှူတဲ့တန်းနေဆိုတာက သူများအကျိုးကိုဖြစ်စည်းတာဒါသူများအကျိုးကိုပြုတာလားဖြစ်စည်းတာဒေါသပြိုင်တာလားဒေါသနိုင်တာလားဒီလိုလောဘကိုနိုင်တယ်ဒေါသကိုနိုင်တယ်ဆိုတာပရိသတ်ရဲ့အသိဉာဏ်ရှိလို့လားမရှိလို့လားဒါဆိုလို့ရှိရင်တဲ့မောဟကိုလည်းနိုင်ပြီးသားဖြစ်သွားပြီပေါ့တန်ဖိုးရှိလိုက်တာဒါကြောင့်သောကာယနာသူစရိတံစရိတဝါဝါဇယသူစရိတံစရိတဝါမနတသူစရိတံစရိတဝါ ဒီလိုသာပစ္စည်းလဲချမ်းသာကုသိုလ်လဲချမ်းသာအောင်သာဆောင်ရွက်မယ်ဆိုရင်တော့ကာယတဗေဒံပရံပရဏခန္ဓာကိုပျက်စီးလို့သိပြီးဒီမှနောက်ကာလ၌သုခတိန်ကောင်းသောသူတို့ရဲ့လမ်းရောက်ရဖြစ်ပါမေသောတက်ကံလောကံနတ်ပြည်လောကံသို့ဥပ္ပံပစ္စတိကံရောက်ရပါမေ၏ယေလို့တတ္ထာလူနာတို့ရဲ့ဇေယံဗျာမြတ်စွာကအဝတ်စာအတုယူနိုင်ဖို့အရေးကောင်းစွာမသွေခေါ်ကြတော်မူခဲ့ပါမေတည်း အဲ့ဒီလိုပုဂ္ဂိုလ်ကိုမြတ်စွာဘုရားသခင်ကိုရောရှင်များကြီးကဥပမာပြီးတယ်ပရိသတ်ကြီးတေယံဓမ္မိမဟာရဇာပုရိသောပန်လင်ကာဝပန်လင်ကံသင်္ကမိယတဲ့ဒီစီလဲချမ်းသာတယ်ကုသိုလ်တွေလည်းဆက်လုပ်ဟိုအနှိမ့်ဆိုတဲ့မြေကြီးကိုမစင်းတော့ဘူးတဲ့ပလင်တစ်ခုကနေပြီးတော့ပလင်တစ်ခုကိုပြောင်းတဲ့ပုဂ္ဂိုလ်နဲ့တူတယ် အာသံပိဋိယဝအာသံပိဋံသင်္ကမိယရတဲ့မြင်းကြောကုန်တစ်ခုကနေပြီးတော့မြင်းကြောကုန်တစ်ခုကိုပြောင်းတဲ့ပုဂ္ဂိုလ်နဲ့တူတယ်တဲ့အခုမစင်းတော့ဘူးစင်းစရာအကြောင်းလည်းမရှိဘူးကုသိုလ်လို့နေသမျှတော့နော်ကိုယ့်ရဲ့ကုသိုလ်အာလျော်စွာတချို့ပုဂ္ဂိုလ်တွေကဥပမာပြောတာဘဝအစဉ်အနှံကပလင်လောက်ပဲမြင်တာရှိတယ်ကုသိုလ်တွေဆက်လုပ်အောင်မကြဘူး ပလင်တစ်ခုပြီးတစ်ခုသာပြောင်းသွားမယ်သူဘဝကကုသိုလ်ကနေနည်းနည်းများလာပြီဆိုလို့ရှိရင်မြင်းကြောကုန်းပေါ်ရောက်နေတဲ့ပုဂ္ဂိုလ်လိုပဲတိတဲ့ပို့ပြီးတော့မြင့်သွားမှာပေါ့ကုသိုလ်တွေဆက်လို့ရင်တဲ့အဲ့ဒီမြင်းကြောကုန်းတစ်ခုကနေပြီးတော့မြင်းကြောကုန်းတစ်ခုကိုပြောင်းတဲ့ပုဂ္ဂိုလ်နဲ့တူတယ်တဲ့ ဟတ်ထိတ်ခန္ဓာဝဟတ်ထိတ်ခန္ဓာသင်္ကမေရတယ်ကုသိုလ်အသိညာတဲ့ပုဂ္ဂိုလ်များကြတော့ပြတ်တတ်ပုဂ္ဂိုလ်ရောက်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်စင်းကိုမစင်းတော့ဘူးတဲ့ကုသိုလ်တွေကိုအားရပါရသူမှချမ်းသာသမျှကြွယ်ဝသမျှဘုန်းကြီးတို့တရားပွဲမစတင်ခင်မှာလာလူသွားကြတဲ့ပုဂ္ဂိုလ်တွေကြီးလိုက်တယ်ဆိုလို့ရှိရင်တချို့တချို့အလူရှင်တွေဟာသူတို့ရဲ့ဂုံတရင်တွေနေရာကမှာဘုန်းကြီ
ောင်းနေတဲ့ပုဂ္ဂိုလ်တွေနဲ့တူတယ်တဲ့ကုသိုလ်တွေဆွဲပြီးတော့အာယပယထရတဏံပြုမယ်ဆိုလို့ရှိရင်ဘာတာတဝါဘာတာတံသင်္ကမိယပြတ်တတကုကနေပြီးတော့ပြတ်တတကုကိုပြောင်းတဲ့ပုဂ္ဂိုလ်နဲ့တူတယ်ဒီနေရာမှာတာရကအနေနဲ့ကတော့ဘုန်းကြီးတို့ပရိသတ်များသိကြပြီဖြစ်တဲ့အတိုင်း
အနာတပိန်တို့ဝိတာခာတို့လို့ပေါ့အထူးပြောစရာမလိုတော့ဘူးဒါကြောင့်ချမ်းသာကြွားတဲ့ပုဂ္ဂိုလ်တွေကလည်းပဲရှင်တော်ဗုဒ္ဓအလိုတော်ကြကိုယ့်ဘဝကိုမနှိမ့်ကြရလေအောင်ပြတ်တတ်တခုကနေပြီးတော့ပြတ်တတ်တခုကိုပြောင်းတဲ့ပုဂ္ဂိုလ်နဲ့တူရလေအောင်ပစ္စည်းတွေချမ်းသာလေကုသိုလ်တွေချမ်းသာလေလုပ်ဖို့လိုလားမလိုဘူးလားဆိုပစ္စည်းချမ်းသာကုသိုလ်ပါချမ်းသာလေတော်သူဆိုအဲဒီလိုပုဂ္ဂိုလ်ကိုမြတ်စွာဘုရားသခင်ကိုရောရှင်မြတ်ကြီးကနာမည်ပေးတော်မူပါれဘေကဝေငါဤจิตတယံမတို့ဧဝံဤသို့လျှင်ပုဂ္ဂလောပစ္စည်းလည်းချမ်းသာကုသိုလ်လည်းချမ်းသာပါれဆိုရဲအဲ့ဒီပုဂ္ဂိုလ်သည်သောတီလာတော့ကလည်းပဲအလင်းကလာတာပါလူဘဝတည်းကိုဝင်လာတာဖျောင်းနဲ့ထုံးပြီးတော့ဝင်လာလင်းနေတဲ့အဲ့ဒီဖျောင်းနဲ့ကိုမမှုတ်ဘူးနောက်ထပ်တစ်တိုင်းထပ်ထုံးတယ်အာမရဘူးနောက်တစ်တိုင်းထပ်ထုံးတယ်ဟာပွားသွားပွားသွားလိုက်တာလင်းနေပါလားသောတီအလင်းကလာသည်ပြည်ပြည်သောတီပရယေနောအလင်းဟုသောတုဂတိဘဝအလင်းဆိုတဲ့လဲလျောင်းရသွားရာရှိသည်ဟောဒီစင်စင်မသိဖြစ်ပါမေဤရေလိုတတ္ထာလူနာတို့ရဲ့ဇေယံဘယံမြတ်စွာကဆိုလိုက်ပါအလင်းကလာအလင်းယွာသွားရှာလီတော်သူတကယ်နေတရားဝယ်လူရှင်ကြီးတွေဘယ်ကလာတာအခုဘယ်သွားပလင်လူရှင်ကြီးတွေဝန္ဒဇာတိကောင်းနေမသိတရားကြော်လူတွေမှာရှင်ဟောကုမ္မဏီပရာဟိတာသိလောက်တာနော်ဝန္ဒဇာတိကောင်းပါလေအဲ့လိုမျိုးဖြစ်စေချင်တာဗုဒ္ဓအလိုတော်ကဒါကြောင့်သောတိအလင်းကလာသည်ပြည်ပုဂ္ဂလောပစ္စည်းလည်းချမ်းသာကုသိုလ်လည်းချမ်းသာပါれဆိုရဲအဲ့ဒီပုဂ္ဂိုလ်ဟာသောတိလာတော့ငါလည်းပဲအလင်းကလာတာမမှောင်တော့ဘူးတဲ့ကုသိုလ်တွေဆက်ပြီးတော့လုံနေတာပြည်သည့်အတွက်ဒါကြောင့်သောတိပရာယံတော့အလင်းဟူသောလက်လျောင်းရာသွားရရှိသည်ဟောဒီစင်စင်ပသိဖြစ်ပါမေဤရေလိုတတ္ထာလူနန္တို့ရဲ့ဇေယံဘယံမြတ်စွာကအဝော့ဆံအတုယူနိုင်ဖို့အရေးကောင်းစွာမသွေးဟောကြားတော်မူခဲ့ပါမည်တည်းတည်းတကယ်နေအမှတ်တရားဟောကြားရှိမြင့်တဲ့တရားကောင်းစဉ်ကအလင်းမှတ်တိုင်တရားဘာတရားတကယ်နေဓမ္မဒါနာတရားအလှရှင်တွေဖြစ်ကြတဲ့ဥစိန်တာဒေါ်စေရင်မိသားစုတို့သူတို့ပြုတဲ့ဒီကုသိုလ်ကောင်းမှုကအမှောင်ကိုသွားမှလားအလင်းကိုသွားမှလားသူတို့ဟာအလင်းကိုသွားမဲ့သူဆိုတာကိုအခုမှတ်တိုင်စိုက်လိုက်ပါပြီအလင်းမှတ်တိုင်ဘာမှတ်တိုင်လဲပလင်အလှရှင်တွေလည်းပဲဘာမှတ်တိုင်ထူတာလဲအသိဉာဏ်ကိုထောက်ပံ့တဲ့ဟိုရှင်ဝကုမ္မဏီမိသားစုတွေလည်းဘာမှတ်တိုင်ထူကရုဏာရှင်များနာယေကုညီမှုအသိဉာဏ်ကလည်းပဲပရိသတ်ရေနော်တကယ်တည်းယောဂဝရဏတွေကိုလောကစီရင်နဲ့ကုသပေးနေတယ်လို့ပဲတဲ့တန်တရာလို့ကိမြုံလာတဲ့ကိလေသာယောဂါတွေရှိလားမရှိဘူးလားအဲ့ဒီကိလေသာယောဂါတွေပြောက်ဖို့ရန်အတွက်ဒီကနေ့တရားပွဲကြီးတွေတခါတည်းပွဲပေါင်းများစွာကျင်းပလာခဲ့တာခုနှစ်နှစ်ပြည့်ကောင်းမှုကုသိုလ်အဖြစ်တရားပွဲတွေအများကြီးပဲအဲ့ဒါတရားစီတိုက်တာဗာစီတိုက်တာကျေးဇူးတော်ရှင်ဥက္ကရာဆရာတော်ဘုရားကြီးအမှုထာပြီးတော့အသင်ကြီးရဲ့အကျိုးဆောင်လူချင်းမင်းနေရဝေးရနေကုသိုလ်ရှင်တွေအားလုံးတို့ဟာဒီကနေ့ကရုဏာရှင်များနာယေကူညီမှုအသင်ကြီးကိုထူထောင်ထားတာတရားပွဲကြီးတွေကိုထိုက်ထိုက်တန်တန်ဆင်ရင်ကျင့်ပတ်နေတာဒီပုဂ္ဂိုလ်တွေဟာဘယ်ကိုသွားနေတဲ့ပုဂ္ဂိုလ်တွေလဲဆိုတာကိုဒီမှတ်တိုင်ကဖော်ပြနေတယ်အဲ့ဒီမှတ်တိုင်ကတော့အလင်းမှတ်တိုင်ဗာမှတ်တိုင်ပါတရားပါလေသဘောပေါက်ရဲ့လားဤကုန်းချုပ်လေးမှာပြောเสียရလေးတစ်ခုရှိပါတယ်အလင်းသိရင်တော့
ဒါအကျေပြောပါမယ်တကယ်တမ်းကြတော့ပရိသတ်ကြီးပစ္စည်းချမ်းသာပြီးတော့နော်ကုသိုလ်လည်းချမ်းသာပါတယ်ဆိုတဲ့နံပါတ်၄ပုဂ္ဂိုလ်ဟာဆိုကြပါစို့လူအယောက်တရာရှိလူအယောက်ဘလောက်အဲ့ဒီအယောက်တရာကို၄ပုံပုံဟုတ်လားတပုံမှာအယောက်အစိတ်ရှိမှာပေါ့ပစ္စည်းလဲချမ်းသာကုသိုလ်လဲချမ်းသာပါတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာတရားမှာ၄ပုံပုံရင်တပုံပဲရှိတယ်ကျန်တဲ့၃ပုံသောသူတို့ဟာပစ္စည်းချမ်းသာပေမဲ့လည်းပဲကုသိုလ်စည်ရနေတဲ့သူတွေဖြစ်နေတတ်ပါတယ်တကဘာလုံးအနေနဲ့ခြုံပြီးတော့ပြောတာပရိသတ်ရဲ့တကဘာလုံးအနေနဲ့ခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်ကုသိုလ်ပြုတဲ့သူနဲ့အကုသိုလ်ပြုတဲ့သူကုသိုလ်တွေနဲ့မွေ့လျောတဲ့သူနဲ့အကုသိုလ်တွေနဲ့မွေ့လျောတဲ့သူအကုသိုလ်ဘက်ကများလားမများဘူးလားတတန်းတူလာသည်နှင့်အမြအာယုန်နေများလာသည်နှင့်အမြတဲ့ပါပသမေရမတိမနောလို့ဆိုတဲ့အတိုင်းပဲအကုသိုလ်အလုပ်တွေကိုလုပ်မကောင်းတဲ့စကားတွေကိုပြောမကောင်းတဲ့အကြံတွေကိုကြံ့နေတဲ့ပုဂ္ဂိုလ်တွေကများပါတယ်ဒါကြောင့်ပစ္စည်းလဲချမ်းသာကုသိုလ်လဲချမ်းသာတဲ့ပုဂ္ဂိုလ်က၄ပုံပုံတပုံပဲရှိတယ်ပစ္စည်းချမ်းသာပါရဲ့နဲ့ကုသိုလ်ဆင်းရဲနေတဲ့ပုဂ္ဂိုလ်ကနော်လေးပုံပုံရင်သုံးပုံလောက်ရှိတယ်နောက်တတကပစ္စည်းစင်းရဲပေမဲ့လည်းပဲကုသိုလ်ချမ်းသာအောင်လုပ်တဲ့ပုဂ္ဂိုလ်ကြတော့လေးပုံပုံရင်တစ်ပုံပဲရှိတယ်ကျန်တဲ့သုံးပုံတော့သူတို့ကပစ္စည်းလည်းစင်းရဲတယ်ကုသိုလ်လည်းစင်းရဲတယ်သုံးပုံတစ်ပုံပြောကြည့်စမ်းပါသုံးတက်လို့မမှန်နဲ့နော်အချင်းချင်းကာကာစဉ်းစားပါဒါနဲ့ပတ်သက်ပြီးတော့အကျဲသိကြည့်ရင်တော့ဘုန်းကြီးတို့ပရိသတ်များမဂ္ဂဒေဝလင်္ကာတက်မှာလည်းပဲနော်ကလိယုတ်စုတ်ကနဲ့ပတ်သက်ပြီးတံဝေကပြုတ်ပွဲဟောထားတာရှိပါတယ်နော်ရေးထားတာရှိပါတယ်ကျေးဇူးတော်ရှင်မင်းကွန်ဆရာတော်ဘုရားကြီးရဲ့မဟာဗုဒ္ဓဝင်မှလည်းပဲဒီအကြောင်းအရာပါပါတယ်အဲ့ဒီမှာအကျေတုံးတော့သွားပြီးတော့ကြည်ပါအဲ့တော့ဘုန်းကြီးတို့တရားနာပရိသတ်ဘုံသူတော်ကောင်းများတတဝါအများစုကတော့အမှောင်ကိုသွားနေကြတယ်လို့ဘုန်းကြီးကပြောချင်တာပါနော်တပုံတော့သူတို့ဒီသားလည်းရင်ကလိယုတ်စုတ်ကဖြစ်လို့အလင်းကိုသွားနေကြပါတယ်တတိထားပြီးတော့ကုကုကုပြန်ပြီးတော့မေးကြည့်ရအောင်ဆို၃ဘုံ၃ဘုံအလုံးစုံအကုန်တိယမိသုံးပုံလေးလားတပုံလားစဉ်းစားကြရမိသုံးပုံလူသားအပေသွာတတိထားရမိတပုံလူသားနိဗ္ဗာန်ရှာလုံးစွာကံကောင်းသည်ဒီထက်မှာပါဖို့အရေးကြီးတယ်နခတိကသုတ်တံကိုထောက်ပြန်တော့လေပရိသတ်ရေဆိုလိုက်စမ်းမှာလူပြီကသေလူဖြစ်ပေနဲလေမြူမှုံလောက်လူပြီကသေငရဲပြေများလေးမြည်ကြီးလောကွာလားမကွာဘူးလားသုံးပုံတပုံပြောတာတော့နေသေးတယ်ဒီကနေ့မကွေးမြို့ကရုဏာရှင်များနာယကွင်းကြီးမှုအသိဉာဏ်ရခုနှစ်နှစ်ပြည့်ဓမ္မဘုရားသခင်ကိုဆင်ရင်ကျင်းမာကြတဲ့ကုသိုလ်ရှင်တွေအလုံးတရားနာပရိသတ်ပေါင်းသူတော်ကောင်းတွေအလုံးဟာသုံးပုံထဲမှာလားတပုံထဲမှာလားဘယ်ထဲမှာတော့တပုံထဲမှာဘယ်ထဲမှာတော့အတန်ကတူးလိုက်တာဟုတ်တယ်လေအလင်းသွားနေတာနော်ကုသိုလ်တွေလုံနေတာပြောသုံးပုံထဲမှာလားတပုံထဲမှာလားအမြန်နောက်လိုက်ရမှာလားဖျားနောက်လိုက်ရမှာလား
အမတ်တရားဟောကြားခြင်းနဲ့တရားကောင်းစဉ်ကအလင်းမှတ်တိုင်တရားသဘောပေါက်ရလားကဲသဘောပေါက်ရင်တို့ကြစုလို့ကြည့်မာဝကနံဝိရဒေတာခဏတိတဟိသောစရိတဒတေဝါယမေယတာခနောဝပတိပါတိတော ဘေကဝေဘုရောဘာရဒုံနဘာကိုကြုံလာရညောင်ကံတွေကောင်းကြသည်ဩသူရောကောင်ပေါင်းတို့ဝါဒုံမကံကံကောင်းတော်မှလူဘဝ၌ဒုံနဘသာသနာခြင်းရကားကိုကြုံပြန်လာညသင်သူရောကောင်းများတို့သည်ခေနံကြုံခဲ့ပြတောင်ယခုလိုအလင်းမတ်တိုင်စိုက်တူနိုင်တဲ့အခွင့်ကောင်းအခါကောင်းကြီးကိုမာဝိရဒေတာချွလဲဘဲကွာမသွားစေလိုက်ကြပါကုန်နဲ့ ဟိမကျွလရေတိုက်တွန်းပေသင်လာပါပေခဏဒေတာစာကဧကပျော်ရွှင်ကနေလိုရာမပေးချင်းဤသောကာလကိုကုံလုံးကြကုန်သောသူတို့သည်သောစရေသောစံဒီလူမိုင်းနောက်မှအကျံရဟုနောင်တတပံပူပံတရလီကုန်၏တသမတို့ကြောင့်တရတေကိုကိုကျိုးစီဝါကိုဝလုံးများကိုဝါယမေယာထာ မရလင်ငါမနေသေးပဲစေစိတ်ဆွဲဖြင့်ခြေခဲကအထုလိုက်ကြပါကုန်တော့ကုသိုလ်ကောင်းမှုတွေပြုပြီးတော့အလင်းမှတ်တိုင်စိုက်တူပါနော်။ဝါတင်သူရောကောင်းပေါင်းတို့ဟာခနောလာတော့ကဘဲကပဲလာလာဗျာ။အခုအလင်းသွားနိုင်တဲ့အခွင့်ရေရှိလားမရှိဘူးလား။ခနောအလင်းမှတ်တိုင်စိုက်တူနိုင်တဲ့အခွင့်ကောင်းကြီးသည် ပฏิပါရီတော်တင်တော်မြတ်မောကံကောင်းတော်ရေဆက်ရောက်နေလေပြီတကားတာမန်အလင်းမှတ်တိုင်မဟုတ်ဘူးနော်မဉ္ဇဉ်ပုညာနိဗ္ဗာန်တိုင်အောင်အလင်းမှတ်တိုင်နေဆက်တူနိုင်တဲ့အခွင့်ရေးကြီးရှိလားမရှိဘူးလားပฏิပါရီတော်တင်တော်မြတ်မောကံကောင်းတော်ရေဆက်ရောက်နေလေပြီတကားပฏิပါရီတော်လတ်တန်တုံးတင်ပိုင်ကိုငင်ဖို့တို့ရှင်ပရမေတိုက်တွန်းတော်မူခဲ့ပါပေတည်း အမြတ်တံပြေဝေကြရအောင်အလုံးလက်ဥချီးပြီးတော့လိုက်ဆုပ်ကြနော်ဆိုလိုက်ပါဣဒံမေပုံညာနိဗ္ဗာနတ္တဘေဇယောဟောတုပြပြုတမြမြတ်ပုံညာ ရောက်ရနိဗ္ဗာန်ပြေဣမံပုညဗာကံသဗ္ဗတတ္တနာဒီမပြုပြုတမြမြတ်ပုညအာလုံးရပါစေမိဘဘိုးဘွားဆရာသမား သေမျိုးမိတ်ဆွေတရားနာပရိသတ်ကရုဏာရှင်မြနာယေကူညီမှုအသင်းကြီးနှင့်ပတ္တသမြအာလုံးသာသနာပြုနေကြသောယဟန်ရှင်လူသူတော်စင်သူတော်ကောင်း အာလုံးနတ်တုတ်တဲ့နဲ့တကြမင်းကြီးနဲ့အချံအယံများစတုလောကပါလနတ်မင်းကြီးလေးပါးနဲ့အချံအယံများမကွေတိုင်းတိုင်းလုံးမြမတပီလုံးတကပါလုံး32ပုံ တတဝါအလုံးယူပြုသမျှမြတ်ပုညာအလုံးရပါစေတပိတ္တခသိမ်းများစွာတတဝါတို့သည်ဒုက္ခိတကုသိုလ်ရ၍ချမ်းသာကြသည် Hondu Pichabazido Amiya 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 Yura Mujabagona Adu
တာသာဓုအမြာအမြာအမြာရှိတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြာအမြာအမြာရှိတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးပြေမကကျန်သမျှစန္ဒပြည့်ကြပါစေ